ကကျွန်တော်ရင်းကုန်ပြောရှင်တာရော့ဗီဒီအစီအစဉ်မှကျွန်တော်တို့ပြန်လည်ကြိုးစားပါရယ်ကြီးစုသူခုနှစ်အသန်းကြီးမိတ်ဆွေဆွေမျိုးတွေအားလုံးပဲဒီနေ့ကနေပြီးတော့မင်္ဂလာပါကျွန်တော်နှုတ်ဆက်ပါရယ်ကျွန်တော်ကတော့ရင်းမင်းအောင်မင်းတလင်းဖြစ်ပါရယ်အဲ့တော့ဒီတစ်ပတ်မှာလဲကျွန်တော်တို့ရှိမှပြောနေကြအတိုင်းဆိုရင်တော့အဘမင်းရဲ့ကိုတွေ့ရေတရာတွေဒက်ကမှတစ်ခုကိုလမ်းညွှန်သွားမှာဖြစ်ပါရယ်အပတ်စဉ်လဲလမ်းညွှန်ပေးလျက်တင်ပေးလျက်ရှိပါတယ်ဗီဒီယိုဖိုင်တွေလည်းအများကြီးပါเนาะမကြည့်ရသေးတဲ့ပုံကူများဆိုရင်လည်းဝင်ပြီးတော့ပြန်လည်ပြီးတော့ကြည့်နိုင်ပါတယ်ဟဟဲ့အဲ့ဒီဗီဒီယိုဖိုင်လေးတွေပြန်ကြည့်ပြီးတော့ကိုဖြစ်တဲ့အခက်ခဲလေးတွေနဲ့တိုက်ဆိုင်ကြုံကြရင်ဒီရေတရာလေးတွေလိုက်လုံနိုင်လို့လိုက်လုံနိုင်ကြပါသေးလိုက်လုံချင်းဖြစ်လဲအောင်မြင်နိုင်ကြပါသေးလို့ဒီကနေပြီးတော့ကျွန်တော်ဆန္ဒပြုဆုတောင်းပေးပါတယ်เนาะအောင်မြင်နိုင်ပါသေးဒီရေတရာတွေကလည်းကျွန်တော်တို့အမတန်ပေါ့เนาะဒါအဖရဲ့ကိုတွေ့ရေတရာတွေဖြစ်တဲ့တော့ကြောင့်လေးလေးနက်နက်သေချာလုပ်မယ်ဆိုရင်ဖြစ်နိုင်တယ်ဖြစ်မယ်လို့လည်းကျွန်တော်တို့ပြောလို့ရပါတယ်အဲ့တော့ဒီနေ့မှာဘာပြောမလဲဆိုရင်တော့အဲကျွန်တော်တို့လူတိုင်းကပတ်စံဆိုတာတော့လူကျင်ကြတယ်နော်ပတ်စံမလူကျင်ဘူးဆိုတော့ပုံကူများအမတန်ခက်ရှားကြပါအဲ့တော့ပတ်စံလူအပ်ပါတယ်ပတ်စံဆိုတာလူတိုင်းလည်းရှာနေကြပါတယ်အဲ့တော့ရည်တံမှုကောက်နိုင်တဲ့လူကလည်းရည်တံမှုလေးကောက်ပန်းလေးရောင်းတဲ့လူကလည်းပန်းလေးရောင်းပြီးပတ်စံရှာတယ်လို့ဟာလားတခြားသောအတတ်ပညာအသိပညာစသဖြင့်လည်းပစံရအောင်နီးမှုမျိုးလမ်းအသွေသွေနဲ့ရှာနေကြတာဖြစ်ပါတယ်အဲ့တော့ဘယ်သူမဆိုးငွေတုတ်ကြီးပိုက်ပြီးတော့ငွေတွေအထုတ်လိုက်ဟာလားအစုလိုက်ပုံလိုက်ဆိုတာမျိုးများတော့အဖြစ်လူကျင်ကြမှာဖြစ်ပါတယ်အဲ့တော့ဒါလည်းအလုံးမလုံးပဲနဲ့ဆိုရင်တော့လည်းမဖြစ်နိုင်ပါဘူးအလုံးလည်းလုံမယ်အခုလိုပေါ့ login အစီအရင်တွေကုသကောင်းမှုတွေလည်းလုံမယ်ဆိုရင်တော့ဖြစ်နိုင်တယ်ရနိုင်တယ်လို့ကျွန်တော်ပြောရမှာဖြစ်ပါတယ်လောကမှာဖြစ်နိုင်ရနိုင်တယ်ဆိုတာအများစုပါမဖြစ်နိုင်မရနိုင်ဆိုတာအမတန်ခက်ရှားရှားပါเนาะတော့တချင်းနေတဲ့မှာလဲပါပါတယ်ဟလာဓမ္မစာဥပဒေစပေတွေအစုံအမတွေမှာလဲရှိပါတယ်အဲ့တော့ကိုတကယ်လိုက်လုံနိုင်မှုဆိုတာလဲလိုပါသေးတယ်အဲ့တော့ဒီတော့မှာကျွန်တော်ပေးမရှိတော့ဘဲနဲ့ပြောမယ်ဆိုလို့ရှိရင်တော့ပတ်စံများများဆဆသောငွေတွေအစုလိုက်ပုံလိုက်အထုတ်လိုက်ထည့်လိုက်ရနိုင်တဲ့ကံကိုဖိမပေးတဲ့ပန့်ပိုးပေးတဲ့ရေတရာဖြစ်ပါတယ်အဲ့တော့ဒီနေရာမှာဒီရေတရာလောက်တာနဲ့ငွေတွေအစုလိုက်ပုံလိုက်ရောက်လာမယ်မမျော်လင့်ပါနဲ့မရောက်လာပါဘူးနော်ကိုလည်းအလုပ်လုပ်မယ်စူးစမ်းမယ်နော်အခုဒီရေတရာကုသကောင်းမှုကိုလည်းလုပ်မယ်ဆိုရင်တော့ဟလာအနှီးနဲ့အမြန်ဆိုသလိုရနိုင်ပါတယ်လို့ကျွန်တော်ပြောချင်တာဖြစ်ပါတယ်ဒီရေတရာလုပ်မယ်ဘာမှမလုပ်ပဲအိတ်နေမယ်ဒီရေတရာပဲလုပ်မယ်ဆိုရင်အဲဘာမှငွေလည်းမရှိအောင်ဆိုရင်မလုပ်ပါနဲ့မရနိုင်ပါဘူးနော်အဲ့တော့ရေတရာဒီရေတရာကောင်းမှုကုသကိုလည်းပြုမယ်ဟုတ်ပြီမိမိကလည်းငွေရရကြောင်းအလောက်ကင်တွေကိုလောက်ကင်ကြံစီနေမယ်ကြိုးစားနေမယ်ဆိုရင်တော့တနေ့မဟုတ်တနေ့အနည်းအမြန်ဆိုသလိုငွေတုတ်ဆိုတာအစုလိုက်ပုံလိုက်လက်တကန်းဆိုတာမျိုးဖြစ်လာနိုင်ပါတယ်အဲ့တော့ဒီလောက်ဆိုနားရှင်းမဲ့ထင်ပါတယ်ဒါလောက်ရမှာဘာလဲအမတန်လဲလွယ်တယ်ကုသိုလ်လဲရတယ်ပဇွန်တုတ်เนาะပတ်စံတွေအထုတ်လိုက်ရအောင်ပဇွန်တုတ်အကောင်ကြီးကြီးတွေပဇွန်တုတ်အကောင်ကြီးကြီးတွေဈေးထဲမှာရောင်းပါတယ်အခုကိကမှာရပါတယ်ဘယ်လိုအကောင်ကြီးကြီးတွေကို9កောင်သုံးမို့ရင်3កောင်เนาะအဲအဲ့ဒါကိုချက်ရမှာဖြစ်ပါတယ်ချက်လို့လည်းရတယ်မချက်နိုင်မှာဟုတ်ဆိုရင်လည်းဆိုင်ရနေသွားဝယ်လို့ရပါတယ်ဘယ်လိုတော့အကောင်ကြီးကြီး9កောင်သုံးမို့3កောင်ကိုချက်တတ်တယ်လို့ချက်ပါသုံးမို့ဆိုင်ရဝယ်ပါဝယ်ပြီးရင်တပကံကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုလှူရမှာဖြစ်ပါတယ်เนาะဖះကိုလှူရမယ်အိမ်ဖះမှာလှူပါတပကံကိုနှစ်ပကံဖြစ်ရမယ်တပကံကိုဖះမှာအိမ်ဖះမှာတပကံကိုဝိဇ္ဇာတွေပေါ့နော်အဖဘူမင်းကောင်နဲ့တကွဝိဇ္ဇာအပေါင်းရည်ရွယ်ရည်မှတ်ပြီးတော့လှူရမှာဖြစ်ပါတယ်အဲ့လိုလှူရမှာလှူတာနေ့တိုင်းလားဘယ်အချိန်လဲဆိုလို့ရှိရင်တော့အချိန်အားဖြင့်ဆိုရင်တော့မနက်6နာရီကနေ10နာရီအတွင်းကိုလှူလို့ရပါတယ်အချိန်ကဟုတ်ပြီရက်တွေကဘယ်ရက်တွေမှာလှူရမလဲနေ့တိုင်းလှူရမှာလားဆိုရင်တော့မိမိရဲ့မွေးရက်ကိုယ့်ရဲ့မွေးရက်အင်္ဂလိပ်မွေးရက်ပဲဖြစ်ဖြစ်ဗမာမွေးရက်ပဲဖြစ်ဖြစ်လှူရမှာဖြစ်ပါတယ်အဲ့တော့ဗမာမွေးရက်သောမအင်္ဂလိပ်မွေးရမှာလှူရမယ်ပြီးတော့ဗမာလှူရမမိရဲ့နေ့မှာလှူရမယ်ကိုကစနေသားသမီးဆိုရင်စနေနေ့မှာလှူရမယ်ဟုတ်ပြီနော်အဲ့တော့နှစ်ကြိမ်ဖြစ်သွားပြီအင်္ဂလိပ်မွေးရသောမဗမာမွေးရမှာလှူရမယ်တစ်ကြိမ်နောက်တစ်ကြိမ်ကမိမိရဲ့နေ့မှာလှူရမယ်တစ်ကြိမ်အဲ့တော့မိမိရဲ့စနေသားသမီးတောက်ကြသားသမီးဆိုရင်တောက်ကြနေ့မှာလှူစနေသားသမီးဆိုစနေနေ့မှာလှူဒါဆိုနှစ်ကြိမ်ဖြစ်သွားပြီနောက်တစ်ကြိမ်လာပြည့်နေ့မှာတစ်ကြိမ်နော်မြည်သီးလမဆိုလာပြည့်နေ့တစ်လတစ်ခါလာပြည့်နေ့မှာတခါလှူမယ်သုံးကြိမ်ဖြစ်သွားပြီเนาะအဲ့တော့ပြီးတော့ပေါ့เนาะဥမာရက်ကြီးခါကြီးတွေမှာလှူမယ်တကြိမ်ရက်ကြီးခါကြီးကတော့လာတိုင်းရှိခြင်းလည်းရှိမယ်မရှိရင်လည်းမရှိဘူးချွင်းချက်ပေါ့အဲ့တော့ရက်ကြီးအခါကြီးမှာလှူမယ်เนาะအဲ့ဒါဆို၄ကြိမ်ပေါ့เนา
တော့ရကြီးကကြီးမရှိဘူးဆိုရင်တော့တာမန်ဆိုရင်တော့3ချိန်ဖြစ်ပါတယ်အနည်းဆုံး3ချိန်လှူပါပစိုးတို့အကောင်ရည်သည်3កောင်ဖြစ်ရပါမယ်တပွဲကို3កောင်ဖြစ်ရမယ်သို့မဟုတ်ရင်အနည်းဆုံး3កောင်5កောင်ဖြစ်ရမယ်တပွဲကို2ပွဲဖြစ်ကြမယ်တပွဲကအိမ်ဖေးရမှာတပွဲကအဘဘုံမင်းកောင်နဲ့တို့ကဝိဇာအပေါင်းရည်ရည်မှန်းပြီးတော့လှူရမယ်အဲ့လိုလှူမယ်ပေါ့နော်အဲ့တော့အခုပြောသလိုမျိုးဟုတ်လားလုတ်သွားမယ်ဟဲ့လားတလားတလားတော့၎င်း၄ငါးလားတော့၎င်းလုတ်သွားမယ်ပုံမှန်လေးလှုပ်သွားမယ်ဆိုရင်တော့ကုသိုလ်လည်းရပြီးတော့မိမိရဲ့ကောင်းကျိုးလိုရာငွေကြီးနဲ့ပတ်သက်တဲ့အထုပ်ထည်နဲ့ရတာငွေကြီးရုပ်တရက်ကံကောင်းတာထီပေါက်တာစသဖြင့်တစ်ခုမဟုတ်တစ်ခုတော့လက်တကမ်းမှုရောက်လာမယ်เนาะအဲ့ဒီငွေကြီးကံတွေမြင့်တက်လာမယ်တိုးတက်လာမယ်လို့ဒီနေရာကနေကျွန်တော်တို့ပြောလိုက်ပါရစေဒါလေးကိုလုတ်ကြဖို့လေဒီနေရာကနေเนาะတိုက်တော့มาတယ်အဲ့တော့လုံနိုင်ကြပါစီအဲ့တော့အားလုံးပဲဒီ season ဒီနေရာနေပြီးတော့ငွေတွေအစုလိုက်အပုံလိုက်အထုပ်လိုက်အထည်လိုက်ခொနရသားသမီးများမိတ်ဆွေများရကြပါစေလို့ဆန္ဒပြုဆုတောင်းမယ်အားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းနိုင်ကြပါစီ